မင်းកောင်ញင်ဘလောက်ပဲအထွက်កောင်းកောင်းငါកောင်ញင်စီးတာတော့မမေဘူးမောင်အမေကဲပြောစမ်းမအောင်မင်းកောင်ញင်ဘလောက်တော့စီးလို့ငါកောင်ញင်စီးချက်ကတော့ကွာတနေ့ကកောင်ញင်ပေါင်းပြီးတော့စားခြင်းပြီးလို့စားလိုက်ပါရဲ့ဟာအပေါ်သွားနဲ့အောက်သွားနဲ့စီးပြီးကတ်နေလို့ခွားမရလို့ပလျာနဲ့ကိုဆွဲနှုတ်ယူရတယ်ဟေးမင်းកောင်ញင်ဒီလောက်လေးစီးတော်များစားလာဖွဲ့နေတယ်ဟင်းငါកောင်ញင်စီးချက်ကလीပြီးခဲ့တဲ့နေ့တပူထဲမှာငါកောင်ញင်နဲ့ထမင်းထိုးကြတာပြဲခွာမရလို့အလူပွဲပါပြက်ခဲရတယ်ဗျာဒါဆိုကောင်းញင်ထိုးတဲ့လူတွေကဩသူတို့လက်ကစီဆွတ်ထားတော့တက်တာသွားတာပေါ့ကွာအလူလေဒါလောက်စီးတာများငါကောင်းញင်လားရှင်နေသေးတယ်ကွာငါကောင်းញင်မမိဘူးဟဲ့ကဲပြောသမ်းပါဦးမင်းကောင်းញင်ဘယ်လောက်စီးလို့တော့ငါကောင်းញင်ကွာတနေ့ကငါကောင်းញင်ထိုးပြီးတော့ငါဖះကိုဆွန့်ကတ်တာဖះဆွန့်ကတ်ပြီးဆွန့်ပြီးတော့အဲ့ဒီကောင်းញင်တွေကိုငါလှဲဦးထိတ်ကလေးမှာတင်းထားတာအဲ့တော့ငှက်ကြီးကလားတုတ်တာကွာအဲ့ဒီကောင်းញင်ကငှက်ကြီးနောက်ပါမသွားပဲလှဲနဲ့ကတ်နေလို့လှဲယူပါသွားလို့ငါလှဲဆုံးပါလေရောလားဝေးရဝေးမင်းအကောင်သာသေးတာလေလုံးကတော့ငါနဲ့ထွားတယ်မင်းကိုအရှုံးပေးပါကြီးကွာအရှုံးပေးပါ